အားလုံးပဲမင်္ဂလာပါကျွန်တော် Bigboss Channel ရဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုလေးကတော့တော်လိုင်းအဖွဲ့ရဲ့ drone တက်ကိုမခံနိုင်တော့လို့ပေါ့နော်မုံမေမျိုးကကြတော့မယ်လို့ပြောဆိုလိုက်တဲ့ကြုံမျိုးမင်းရဲ့ဗီဒီယိုရဲ့နောက်ထပ်သူထပ်ပြီးပြောထားတဲ့ဒီနေဗီဒီယိုကိုတော်လိုင်းအဖွဲ့တွေဝင်တိုက်တော့မယ်ဆိုတဲ့သတင်းပေါ့နော်တကယ်သတင်းတို့ဖြစ်ပါရောနော်ပြောထားတဲ့သတင်းလေးကိုကျွန်တော်တို့ဝင်ကြည့်ရမှာဖြစ်ပါတယ်အဲ့တော့သူဘာတွေပြောထားတယ်ဘလို့အချက်တွေဘလို့ data နဲ့ပြောထားလဲဆိုတော့ကျွန်တော်တို့တစ်ချက်တော့သွားကြည့်လိုက်အောင်နော်။ဟိုမုံမိတ်ဘက်မှာဆိုလို့ရှိရင်မုံမိတ်ဘက်မှာဆိုလို့ရှိရင်တော့တက်ကပြန်ပြီးတော့ချရတယ်ဆိုရင်နေမှာဟိုတစ်ဖက်ကလည်းမုံမိတ်ကိုမရရအောင်အပိုင်းရအောင်တင်းကိုကြိုးစားရတဲ့ဘောတော့ရှိတယ်။ဆိုတော့ဟိုဒါပေမဲ့မုံမိတ်ကိုမရသေးဘူး။မဘိန်းကိုရပါတော့။မဘိန်းရပါတော့မဘိန်းကတော့မြို့ကတီးတယ်။မြို့ကတီးတယ်ဟိုတက်
target ရှိပုံရတယ်เนาะဆိုတော့မပိန်းကနေမိုးပိတ်ကိုလာတဲ့ဒီရွှေစာလီကြွားဘက်အများစုမှာဆိုလို့ရှိရင်အဲ့ဘက် channel တွေစသဖြင့်အဲ့ဘက် channel တွေကတကယ်ကိုဒါတို့ခြေကုပ်ယူယူပြီးတော့ရှေ့ကိုတိုးတိုးလာတဲ့သဘောတော့တွေ့ရတယ်ပေါ့เนาะဆိုတော့နောက်တစ်ခုကဒီမိုးမိတ်မြို့ရဲ့အနောက်ဘက်အမြောက်ဘက်ကဟိုနတ်မိန်ချောင်းတရာဆိုတာရှိတယ်အဲ့တရာပေ300လောက်ရှိတယ်နှစ်လမ်းသွား concrete ဆိုလို့ရှိရင်လေဒီမနေ့ဟိုတနေ့ရပေါ့တနေ့ရဆိုရင်ဒါဟိုဟာ20ရက်နေရဆိုလို့ရှိရင်မိုင်ခွဲဖြစ်စီပြလိုက်တယ်တဘုံတွေကမိုက်ခွဲဖြစ်စီပြလိုက်တယ်ဒါချင်းပြောရင်တော့တက်တဲ့ဖြစ်ကူထောက်ကူလန်းနေမလာနိုင်အောင်လို့မလာနိုင်အောင်လုပ်တဲ့သဘောတော့တွေ့ရတယ်အဲ့မှာဒါကြီးတိုက်ပွဲဖော်တဲ့သူတွေတော်တော်များ PDF benefit တွေလည်းပါတယ်လို့ပြောတယ်နောက်တစ်ခုကပလောင်တွေလည်းအဓိကအများဆုံးလာတယ်လို့ပြောတယ်ချင်းပြောရင်တော့ပလောင်တွေအများဆုံးလာတယ်လို့ဒေသခံတွေကပြောတယ်ပလောင်တွေနဲ့ပလောင်ဆိုတာ TNL ပေါ့ TNL အုပ်စုတွေနဲ့ PDF benefit ပြောင်းထားတဲ့ KI benefit ပြောင်းထားတဲ့အဖွဲ့တွေပေါင်းတိုက်ထားလို့ဆိုပြီးတော့ဒီနိုင်ငံဘက်ကနောက်ဆုံး train shot to the point note လေးတွေပေါ့ကျွန်တော်တို့ဆီမှာရရှိနေပေါ့အဲ့ဘက်ချန်အတူလေးတွေပေါ့message တူလေးထွက်လာဆိုတော့မိုးမိတ်ကတော့အခုထိမိုးမိတ်ကတော့တိတ်ပြီးတော့ဟိုမကြောက်ဒါပေမဲ့ပြဿနာမိုးမိတ်ကမကြိုက်ပေမဲ့ဂျင်းဆက်သွားရင်တော့ drone တွေကြည်ကြည်ပြန်ပြန်ထိထိမိတုံးလာခဲ့မယ်ဆိုရင်တော့ဒါတော်တော်လေးတော့ဟိုမိုးမိတ်ကတိတ်စိတ်မချဘူးပေါ့ဗျာစိတ်မချဘူးကြောက်ဖို့များနေပြီဒီနေ့သတင်းကြားလိုက်မှာဟုတ်ဆိုတော့တစ်ဖက်ကောက်ချက်ချတာတွေ့ရတယ်ဆိုတော့ဘာပဲပြောမိုးမိတ်မှာက viewer နဲ့ယင်းတုံးဌာနချုပ်အဲကမြို့ရဲ့မြို့နယ်ပတ်လည်နီးနားမှာရှိတာဟုတ်ဗျာနော်ဆိုတော့ဒါတစ်ခုပေါ့အဲ့တော့ကဟိုစစ်ဗျူဟာအရာပဲမိုးမိတ်ကတော့အရေးကြီးတယ်ပေါ့အချောင်းဟိုအရာဆိုရင်တော့ဟိုစစ်ဗျူဟာရဲ့အရေးကြီးတယ်အချောင်းအရာဆိုရင်တော့ဒီအလောက်ကြီးမဟုတ်ဘူးပေါ့တော်တော်အဲ့ဒီမှာတော့ဒီအမြောက်တွေပါလေလက်နဲ့ကြီးတွေပါလေများပါရှိတယ်ထားတဲ့အတွက်စစ်ဗျူဟာရထားတဲ့အတွက်နည်းနည်းတော့သတိထားမယ်ပေါ့မပောင်းတော့ရမယ်ဆိုတဲ့ပုံမျိုးတော့ဟိုဒေသခံတချို့တွေကတော့လှမ်းပြောတယ်မပိုင်းတော့ကောင်းမယ်ပေါ့အဲ့ဒီဒေသမှာရှိတဲ့နည်းလေးအဲဘယ်လိုခေါ်လဲအာဒီအကြောင်းနားမြင်းမြင်းအကြောင်းနားလေလူတွေကလှမ်းပြောကြပါပြောကြပါเนาะဆိုတော့ဟိုကျောင်းတော့မိုးမိတ်ကတော့ကူထီတော့မိုးမိတ်ကတော့ကူထီတော့မတော်ချနေသေးပဲပေါ့နော်အဲ့တော့ဒီမဘိန်းတို့ဘာလို့ဆိုလို့ရှိရင်မဘိန်းဆိုလဲတော့ဘာပဲပြောရက်စစ်တားလိုက်မဟာတိုင်းလိုက်900မကဝတ် KV မဟာတိုင်းလိုက်ဒီဖြတ်ဆွဲတယ်မြို့လည်းဖြစ်တော့အဲ့နေရာနေဥပကနေလာတဲ့ရဲလက်ဆက်ကနေရတဲ့မီးတွေပေါ့လေဟိုအဲ့နေရာဖြတ်တောက်ပြတာလုံးလို့ရတာရှိတာဟုတ်ရဲ့မဘိန်းကအရင်တိမ်သေးတယ်ဆိုပေမဲ့လည်း short တလို့မရဘူးပေါ့နော်ဆိုတော့မဘိန်းကိစ္စတွေမဟုတ်ဘူးကျွန်တော်တို့ကထူးခြားတာမဘိန်းကဘာသာပြည်နော်တနေ့ကလေးอ่ะဒါကမဘိန်းနေမဟုတ်ဘူးတော်မန်ဝင်းကြီးတို့ဘာလို့လဲဟိုမန်ဝင်းကြီးတို့ဘာလို့လဲသူဒါဘာပြောမန်ဝင်းကြီးကကြာသွားပြီเนาะဒီနေ့ပဲဟိုတရားရေးဘက်ကနေပြီးတော့ဘာဝင်းကြီးတို့ဘာလို့သူတို့စကန်းနေပေါ့မန်ဝင်းကြီးမှရှိတက်စကန်း3ခုလောက်ကို KI တို့ PDF ဖွဲ့ရရသွားပြီလို့သိရတယ်အဲဟိုမှာဗမော် KI ပေါ့ကချင်ပြည်နယ်ဗမော် KI မန်ဝင်းကြီးပေါ့နော်မန်ကြီးမျိုးတွေပါရှိတယ်မန်ဝင်းကြီးအဲ့မှာရှိတဲ့စစ်တပ်ကရဲစခန်းနေစစ်တပ်စခန်းနေရဲစခန်းနေပေါ့စသဖြင့်စပေါင်းခိတ်နေအဲ့အကုန်လုံးကိုတော်တော်များဟိုဟာကဲ PDF ဖွဲ့ရထားတယ်လို့သိရတယ်ဆိုတော့အဲ့မှာကောင်းခံတို့ဒီအဲစူပေါင်းခိတ်တို့နောင်မွန်ပေါ့ဗျာအဲ့ဒါတွေရှိတယ်အဲ့ဒါတွေအကုန်လုံးကမနေ့ကညနေပဲမနေ့ရတော့မနေ့ရမှာပဲညနေပိုင်းလောက်မှာပဲသူတို့ရရှိသွားတယ်လို့သိရတယ်ရသွားပြီးတော့မဝင်းကြီးဘက်ကိုရသွားပြီးတော့မဝင်းကြီးမှာထိုင်နေစစ်တပ်နဲ့ရဲဖွဲ့တွေဆိုလို့ရှိရင်တေးဟုတ်ဘက်ကိုထွက်ပြေးရတဲ့ဖြစ်စဉ်တွေလည်းရှိတယ်အဲ့မှာဗီဒီယိုဖိုင်တော့ထွက်လာပါပြီထွက်လာပြီဆိုတော့ဟိုကွန်ဖာမ်ဖြစ်တာပေါ့တေးချသွားပြီနော်တေးဟုတ်ဘက်ကိုထွက်ပြေးရတယ်အိန္ဒိယဘက်ပြေးလိုက်တေးဟုတ်ပြေးလိုက်နေနော်ခဏကြာရင်လည်းဒီအိန္ဒိယဘက်ပြေးလို့အိန္ဒိယဘက်ကဒီမြန်မာစစ်တပ်ကိုကြောက်ပြီးတော့မနော်ခြံစည်းရုပ်ခက်တဲ့တဲ့တဲ့ပုတ်ပြန်တင်ပေးပါမနော်ဟောထွက်ပြေးရထွက်ပြေးရပြီးတော့တေးဘက်ထွက်ပြေးတေးဘက်ကတော့ဒါတို့ခေါ်ဆောင်ပြီးတော့တေးဘက်ကတော့ဖန်စီခေါ်ဆောင်ပြီးတော့ခဏထိန်းထားပြီးတော့အကြည့်ရနာနာဆာကတက်မလို့စီကိုပြန်လွှဲလိမ့်မယ်ထင်ပါတယ်ဟိုအိန္ဒိယဘက်ကိုတက်ကလူတွေပြေးလို့ပြန်လွှဲသလိုမျိုးပေါ့နော်အဲ့လိုပြန်လွှဲလိမ့်မယ်လို့စပါတယ်ဆိုတော့ဒါတော့အဲ့ဒီအဘိုးဘချန်ဒီမှာဖြစ်နေတဲ့ဟိုခုနရှမ်းမြောက်ရဲ့ကချင်အဆက်တွေပေါ့နော်အဲ့ဘက်ချန်ဒီမှာဘာဖြစ်နေလဲတိုက်ပွဲလေးတွေနဲ့နှစ်ချုပ်လေးတွေပြောပြတာအဲ့တော့ဟိုစကန်းတွေကတော့ဆုံရှုံရအောင်ပဲဟိုပြီးနေအောင်ပဲလူယူစပါတယ်ဘာလို့ဆိုတော့အခင်းကြီးအိုက်တိုင်းဖြစ်နေတာ
เนาะสรุปไตปวยมาတော့ DNA ดูပြောอ่ะเนาะจมๆပြောไล่มาဖြစ်တာမရှိဘူးเบสကပြည့်ကြတော့มาဆိုတော့ DNA ရုပ်စုတွေက DNA ရုပ်စုတွေကသူတို့ကရှင်းပြောရင်တော့သူတို့ပို့ส่งတယ်သူတို့တိုက်လို့မရအောင်မရတဲ့ခါကျတော့ uniform တွေပြောင်းတယ်ပြောင်းပြီး KIA ပို့ส่งဖို့တယ် PDF တွေနဲ့ပေါင်းပြီးတိုက်တယ်အဲ ABS တို့ ABS တွေတို့ဘာလို့တော့လဲဘာမျက်ပြီးပါလာတယ်ရှိတယ်သိရတယ်ဆိုတော့ကျွန်တော်တို့ရှမ်းမြောက်တခွင်ကတော့ဟိုအဲ့လိုရှင်းရှင်းရှိတယ်တစ်ဖက်မှာစေဝန်သားရဲ့ကောင်းတဲ့တွေတခုရှိတယ်အဲ့ဒါဘာလဲဆိုတော့အဲရှမ်းမြောက်တခွင်မှာရှိတဲ့နောက်ပိုင်း၃ဘွဲ့တွေအကုန်လုံးကဒီသူပြန် MNDA နဲ့ TNL နှစ်ဖွဲ့ကဟိုလူစုနေတယ်အခုဆိုဒါကလူစုနေကြားပါတယ်သက်ဆိုင်ရသူရွာရွာတွေမှာလူစုတယ်တဲ့သတိထူးနော်အာဘလို့စုလို့ဆိုအသက်15နှစ်နဲ့50ကြား50ကြားလူယောက်ျားလေးမိန်းကလေးယောက်ျားလေးဆိုရင်တော့မဖြစ်မနေတိုင်တရားမဖြစ်မနေပါအောင်ယောက်ျားလေးမဖြစ်မနေပါအောင်တိုင်တရားမဖြစ်မနေအကုန်လုံးသူတို့ဒီတက်ထဲဝင်ရမယ်ပေါ့ဗျာသူတို့ရဲ့ MNDA တက်ထဲဝင်ရမယ် TNL ရဲ့ TNL သူတက်ထဲဝင်ရမယ်လူချင်းလိုက်စုတယ်လူလိုက်စုတယ်အဲအဲ့လိုလူစုလို့မိန်းကလေးပဲမွေးထားတဲ့အိမ်ဆိုရင်တော့အိမ်တွေမှာအမျိုးသမီးတော့ရှိအငယ်ဆုံးတာမာဆုံးအမျိုးသမီးတောက်လိုက်ရမယ်အဲ့လိုပုံစံမျိုးတတ်မှတ်ထားတယ်တတ်မှတ်ပြီးတော့လူစုတယ်တဲ့လူစုနေရချင်းအကြောင်းအရာဘာကြောင့်လဲဆိုတော့သူတို့ရရှိထားတဲ့မြို့တွေကိုသူတို့ထိန်းထားနိုင်ဖို့ပြောရရင်တော့သူတို့ရွေချက်ကတော့အဲ့ဒီသူတို့ရရှိထားတဲ့နယ်တွေအကုန်လုံးမှာရွာတိုင်းရွာတိုင်းကသူတို့လက်နက်ကိုင်လက်နက်ဟိုဘယ်လိုခေါ်မလဲတနက်ကိုင်တိုက်ခိုက်တဲ့တိုက်ပွဲဝင်တတ်တဲ့သူတွေဖြစ်တယ်ဆိုတာမျိုးဖြစ်အောင်ပြောသူတို့တပ်သားတွေဖြစ်တယ်ရွာသားတိုင်းကသူတို့တပ်သားတွေဖြစ်တယ်တပ်သားတိုင်းကသူတို့ရွာသားတွေရွာသားတွေကြီးပဲဆိုတာမျိုးဖြစ်အောင်လုပ်လိုက်တယ်ပေါ့အဲ့တော့စစ်တပ်ကသွားပြီးတော့စစ်ကြောင်းထိုးမယ်ဖြစ်ဖြစ်လေနဲ့လာမယ်ဖြစ်ဖြစ်အကုန်လုံးကအနက်ပါတော့ခံပြကြမယ်ပြန်ပြကြမယ်ပြောချင်တာကတော့ဟိုအကုန်လုံးစစ်သားဖြစ်အောင်လုပ်လိုက်တာပေါ့လုပ်လိုက်ချင်တဲ့သဘောပါမိသားစုတိုင်းလူလူစစ်သားဖြစ်သွားတာအိမ်တိုင်းသူပြောချင်တာကတော့ဒီရွာတွေကိုသူတို့ဘုံကျင်နေမလုံဘူးပေါ့နော်ဘာလို့စစ်သားတွေဆိုတာအဲ့လိုမျိုးပေါ့နော်ရုပ်မှာပတ်စံမဲ့အကြံတွေဘာတွေထက်လာအောင်မသိဘူးနော်အဲ့လိုမျိုးမြင်နေကျွန်တော်တော့အိမ်တိုင်းမိသားစုတိုင်းမိသားစုတွေလူစစ်သားဖြစ်သွားအောင်လုပ်လိုက်တာသဘောပါဆိုတော့စစ်သားဆိုသူတို့ TNL စစ်သား MND စစ်သားဖြစ်အောင်လုပ်လိုက်တဲ့သဘောပဲဆိုတော့ပြောရရင်တော့တက်ကလာပြန်တိုက်မယ်ဆိုတော့တိုက်မရဘူးခဲသွားတာပေါ့ဗျာခက်သွားအောင်လုပ်တာပေါ့တပိုးပြီးတော့အနည်းဆုံးတော့အဲ့ဒီအကုန်လုံးကဟိုလက်နက်ကင်တာဝန်ထမ်းဆောင်ချတဲ့အခါကျတော့တရင်ချက်လက်ပေးရမယ်သက်ဆိုင်ရသူ့အဖွဲ့သူဖွဲ့စည်းလိုက်ချိန်ဆက်ပြီးတော့တရင်ချက်လက်ပေးရတယ်ဖြစ်လာနိုင်တယ်ဖြစ်အဲ့တော့ဟိုတက်အနေနဲ့ကမြေပြင်ထိုးစစ်သွားဖို့ဆိုတဲ့ကိစ္စအတော်တော်ခက်ခဲသွားမယ်တပိုးတော့ရှိတယ်ရှမ်းမြောက်တို့ဘာလို့ထိုးစစ်တက်မယ်ဆိုတော့ခက်ခဲမယ်တပိုးရှိတယ်ဘာလို့ဆိုအိမ်တိုင်းကအကုန်လုံးကတနက်ကင်ပြီးတော့တနက်ကင်ပြီးစတဲ့ကိုတော်လန်ပုံကမဲ့အိမ်ကြီးဖြစ်ကုန်အောင်လုပ်လိုက်တာပေါ့ဗျာဒီတပိုးဖြစ်ကုန်လားဆိုတော့ဒီလေသူတို့ဖြူဟာလဲကောင်းပါတယ်။ဒါဖြူဟာကောင်းတယ်လို့ခေါ်တယ်ဗျ။ဘာလို့ဆိုတော့ခင်ဗျားတက်ကသူတောင်းထုတ်လိုက်နေမြေသူပြန်ယူဖို့အတွက်အဲ့နယ်မြေတွေရွာတွေသူဖြတ်ရမယ်လေ။မြို့တွေဖြတ်ရမယ်။ဖြတ်တဲ့ကမြို့တိုင်းမှာအိမ်တိုင်းရွာတိုင်းမှာတဲ့ရုံအနည်းဆုံးတယောက်နှုံးနေရဟိုလက်နက်ကင်တပုံကောင်းဆောင်ဖြစ်နေ။တပုံတော်လက်နက်ကင်ဖြစ်နေ။ဟို TNA လက်နက်ကင် MND လက်နက်ကင်ဖြစ်နေတယ်။ဖြစ်နေတော့တက်ကရုတ်တရက်သွားလုပ်မယ်ဆိုရင်လုပ်လို့မရတော့အောင်လုပ်ထားတဲ့သဘောပေါ့ဗျာ။ဆိုတော့ခင်ဗျားဟိုပြောရရင်တော့အကုန်လုံးကိုတနက်ပေးကင်ပြီးတော့ဒါမှမဟုတ်တနက်စစ်တန်းပေးပလိုက်တယ်ပြီးတော့ဟိုဝါရမိုင်းတွေပေါ့လူမျိုးကြီးဝါရမိုင်းတွေရိုက်ထည့်ထားတဲ့သဘောတော့တွေ့ရတယ်။ရိုက်ထည့်မဲ့သဘောတော့တွေ့ရတယ်။လူမျိုးကြီးဝါရမဟာဗမာလူမျိုးကြီးဝါရဆိုတဲ့ခေါင်းစဉ်တက်ပြီးတော့ဗမာတွေကငါတို့နယ်မျိုးကြီးစိုးလို့မရဘူးကွာ။စိုးမလို့မရဘူးကွာဆိုတော့ဒီလူခေါင်းစဉ်မျိုးတွေနဲ့ဝါရဖြန့်ပြီးတော့ငါတို့စစ်ပညာသင်ထားမှရမယ်။ငါတို့ပြန်ခန်းချမှရမယ်ဆိုတော့မျိုးရှိသမျှတက်လာတဲ့လူငယ်လေးကလေးငယ်တိုင်းခေါင်းလေးကိုအကုန်လုံးစစ်ဝါရရိုက်ထည့်တာ။ရိုက်ထည့်ဖို့ပြင်နေတဲ့သဘောတော့တွေ့ရတယ်။ဆိုတော့အဲ့ဒါ DNA လေးနဲ့ MND ရေလုံနေတယ်လို့သိရပါတယ်။သူတို့ဗမာဆိုတဲ့ဟာတော့ပါချင်မှပါလိမ့်မယ်။ဒါပေမဲ့ဒီစစ်အစိုးရကိုတော်လန်ဖို့ဝါရမျိုးကတော့ထဲ့ပါမယ်ဘာလို့ဆိုတော့တရားနှစ်ပေါင်းများစွာခန်းစားလာတာဆိုတာလေနော်ဒါတော့ဖြစ်နိုင်ပါတယ်ဆိုတော့ MND DNA လေးလားဆိုတော့ဝါလည်းအဲ့ဒီတိုင်းပါပဲတဲ့ဝါလည်းအဲ့ဒီတိုင်းပဲလုပ်နေပါတယ်တဲ့ဆိုတော့တရားရဲ့နောက်တစ်ချက်ကနောက်ထပ်တော့တရားတာဘာလို့ဆိုတော့တို့ကအခုအားလုံးရိမန်ချက်ပြစ်မှတ်ကနေပြီးတော့ဆိုပြီးတော့ရိမန်ချက်ထားတယ်လို့သိရပါတယ်နေပြီးတော့ဟိုတာဂက်ထားပြီးဥတည်ပြီးတော့တိုက်လာဖို့ပြင်နေတယ်လို့ဟိုကြားပါတယ်အခုစစ်တပ်ပြီးတော့တရင်လာရေးရစဲလုပ်တယ်ဆိုတဲ့ကိစ္စဟာတို့အင်ဂျာကြီးပြည့်စဲတာကဖြစ်ပြီးတော့အားပြန်ဖြည့်နေတဲ့သဘောမျိုးကြားတယ်အားပြန်ဖြည့်တယ်ပရိုကူတို့အင်အားပြန်ဖြည့်တယ်လူအင်အားပြန်စုတယ်လက်နက်စုတယ်လူအင်အားပြန်စုတယ်ပြီးရင်ရှိတဲ့လက်နက်တွေတက်ရှိတဲ့တက်ကနေရထားတဲ့လက်နက်တွေကကောင်းတာပါရှိတယ်ဆိုးတာပါရှိတယ်ပြန်စီမယ်အဲ့ဒါပြီးတဲ့နေသူကရှင်းပြောတော့အားပြန်စုပြီးတော့နေပြီးတော့တိုက်မယ်ဆိုတဲ့ရည်မှန်းချက်တို့မှရှိရကြားပါတယ်ဆိုတော့နေပြီးတော့တိုက်ဖို့ကိုလည်း PDF တွေတောင်းနဲ့ချီပြီးတော့လူစုထားတယ်လို့ကြားပါတယ် PDF လူငယ်လေး PDF လူငယ်ပေါင်းများစွာတောင်းနဲ့ချီပြီးတော့လူပေါင်းကိုစုထားတယ်လို့ကြားပါတယ်အဲ့ဒါမှမှတစ်ခါကျွန်တော်တို့ဒီကြားတဲ့ information ကို command ကြည့်ရတဲ့လောက်ကတော့ကြရားပြည်နယ်တွေကနေလည်းဒီနေပြည်တော်ချီတက်လာတာကိုလုပ်မယ်ဟိုရှမ်းမြောက်ကနေလည်းဆင်းလာတာမျိုးဖြစ်မယ်စကိုင်းမကွေးကလည်းဒီလိုဝင်ဆောင်တာစကိုင်းမကွေးမရရဘက်ကနေဝင်ဆောင်တာလည်းဖြစ်မယ်ဆိုတော့ဘကူးယူမာတွေကနေလည်းဝင်တက်ဆောင်တာဖြစ်မယ်ဆိုတော့အဲ့လိုစစ်မျက်နှာပေါင်းစုံကနေနေပြည်တော်ဝင်ဆောင်တာမျိုးလုပ်ဖို့ဟိုတစ်ချိန်တော့တစ်ဖက်ကပြောခဲ့တဲ့လမ်းအားလုံးနေပြည်တော်တို့ဆိုတဲ့ဟာယူဒါမြောက်ပိုင်းသုံးဘွဲ့ကဥဆောင်ပြီးတော့ဟိုဒါမျိုးမူဝါဒရေးဆွဲနေတယ်လို့ကြားတယ်အဲ့တော့ပြောရရင်တော့ရှင်းမယ်နော်နောက်ဆုံးတို့ရဲ့ဒီအဓိကထိုးစစ်ကနေပြည်တော်ကိုတဲတော့မယ်ဆိုတဲ့ဘောပါနေပြည်တော်ကိုထိုးစစ်ကတဲတော့မယ်ဆိုတဲ့နေရာမှာဟို
MNDA DNA เลยไล่มาละอูถ้าบ่รอปิ้งโหเลยแล้วที่โตมหนาวจรอดที่ตอกทาพี่รอถ่องตอกทอดทาพี่รอตัวอ่ะ Okay, no PDF type of my own. PDF tema, do you also see it? No, Bama, Mutumidi, Nyalabi, Bama, Mutalumi, Jordan. You look good, yeah, you need me to make a chalk of Yawanga. King and Jordan. So, Pyojan Aro, Bama, Sure, Society, Community, but Louis, Chosen and Maya, and look up my chin down. Denying it and Chosen and Oma. But he also a colo. ဒီခရစ်ပေါ့ရွှေချတော့ဂျီမန်ချက်တစ်ခုထားပြီးတော့ရှင်းပြရအောင်ခဲတလုံးနဲ့3လေးကောင်မကထီအောင်ဖြစ်တယ်ဂျီမန်ချက်မျိုးကိုမြောက်ပိုင်း3ပွဲနဲ့ဝောက်ခွဲရဥပောင်ရေးဆွဲနေလို့ကြားပါတယ်ဒါတော့သူဝါရထဲထဲကတော့နော်အမှန်ဆိုရင်တော့ဒီຫນွေဥတော်လိုင်းရေးကဒီဗမာလူမျိုးတွေကိုယ်တိုင်ပေါ့နော်ဒီစစ်ဆွေးရရဲ့မကောင်းတဲ့တံကိုယ်တိုင်လက်တွေ့ကြုံရတဲ့ຫນွေဥတော်လိုင်းရေးဆ
ဖြင့်ဒီဗမာလူမျိုးတွေဆိုပုံပြီးတည်သွားတာပေါ့နော်အဲ့တော့သူဘလောက်ပဲတွေးခွဲခွဲခုကတော့အဲ့ဒီအကွက်ဟောင်းနေရမယ်မထင်တော့ဘူးနော်အဲကျွန်တော်တို့စစ်ပဲရကြားတဲ့သတင်းတွေပါစစ်ပဲရရတဲ့သတင်းကြားတဲ့သတင်းကိုဟိုစားဒီစားတစားတွေပေါ့ဟိုကတချောင်းတစားဒီကတချောင်းတစားဟိုကတစားသုံးလေးစားလောက်ပေါင်းလိုက်တဲ့ကပေါင်းစားလိုက်တဲ့ခါမှာအစလေးထွက်လာပြီးတော့ပေါင်းလိုက်တဲ့ခါမှာကျွန်တော်သုံးသပ်လိုက်တဲ့အချက်လေးပါအဲ့လိုသွတ်တွေ့ရတယ်ဆိုတော့ဘာပြောနေပြီးတော့ဘူးအနည်းနဲ့မြန်လာတိုက်ဖို့ရှိနေတယ်ဆိုရယ်ခံမှန်းချက်ပါတော့တချို့ Facebook ဒီမှာတော့တချို့တွေဝါရဖြန့်ရေးကြရရှိပါတယ်အဖေဖော်ဝါရီ5ရက်ဆိုပြီးတော့တတ်မှတ်ထားတယ်ဖေဖော်ဝါရီ5ရက်ဆိုပြီးတော့ဖေဖော်ဝါရီ5ရက်တော့မဟုတ်ဘူးဗျာပြောရရင်တော့တို့ရဲ့ဟိုတွေ့ဟိုဗါလဲ Facebook မှာတင်ပြီးတော့မော်လာဖြန့်တာကတော့ရှင်းပါလေဇန်နဝါရီ5ရက်ကနေဖေဖော်ဝါရီ5ရက်ဆိုတော့တလအတွင်းပေါ့အဲဒီလိုမျိုးသူက mission 804လို့ပြောတော့အဲအဲ့ဟာတွေကဒါတို့တစ်ခုလုံးနေပြီးတော့ထိုးစစ်ဆင်မယ်ဆိုတဲ့ကိစ္စကြီးတစ်ခုလုံးကြီးရဲ့အဲ part of the ဟိုခေါ်လဲတို့တစ်ခုပေါ့ဗျာဒီအစိပ်ပိုင်းပေါ့ဟိုဘာခေါ်လဲ part of the cake ပေါ့နော် cake တစ်ခုရဲ့အစိပ်ပိုင်းလေးတစ်ခုတွင်းနဲ့သဘောပေါ့နော်ဆိုတော့အာရီမန်ချက်ကတော့အဲ့လိုပုံစံမျိုးရှိရလို့ကြားပါတယ်ဆိုတော့ဒါကြောင့်လေ PDF ပဲတော့တိုင်းတော်များနေပြီးတော့ထိုးစစ်ဆင်ရတော့ပဲဆိုတဲ့ပုံစံမျိုးနဲ့တို့ကြိုတင်ပြင်ဆင်နေကြရလို့လည်းကြားတယ်ဆိုတော့လက်နဲ့တွေစူဆောင်းနေလူတွေစူဆောင်းနေလူတွေကိုပို့ပြီးတော့ဟိုဘယ်နေရနေပဲဆက်ချောင်းဘလို့ဝင်မယ်ဘာနဲ့ဘာတွေသုံးမယ်ဘယ်ဟာဘာဖြစ်မယ်တပ်ဘက်ကပြန်ဘာတွေပြန်ခုခံနိုင်ရဆိုတော့တွက်ချက်ပြီးတို့လေ့လာနေတယ်ဆိုတာမျိုးကြားတယ်အဲ့တော့ဘာလို့ပြောနေပြီးတော့အနည်းနဲ့အမြန်ထိုးစစ်ဆင်ခံရတဲ့မျိုးမဖြစ်ဘူးလို့လည်းမပြောနိုင်ဘူးနော်ဒီအချက်လေးအားလုံးပေါက်ဆက်တဲ့အခါမဖြစ်နိုင်ပါဘူးလို့တော့ကျွန်တော်တို့ဒီဘက်ကတချို့လူတွေကတွေးအောင်တွေးလိမ့်မယ်ရည်ကောင်းရည်မယ်လောင်အောင်လောင်လိမ့်မယ်မဖြစ်ခဲ့ရင်တော့ဘာမှမဖြစ်ဘူးဖြစ်သွားခဲ့ရင်တော့ဘယ်သူမှကယ်ချင်မရလိုက်ဘူးဘယ်သူမှလည်းပြင်ဆင်ချင်မရလိုက်ဖြစ်သွားရပါတယ်။ဒါကြောင့်ရုပ်ကိစ္စတွေကမဖြစ်နိုင်ဘူးဆိုလို့ရှူတော်ကနေစစ်မှတ်မယ်စာ။တကယ်ထိုးစစ်ဆင်လာခဲ့တဲ့ခါကျရင်ဘယ်ပုံစံနဲ့သွားမလဲဆိုတာမျိုးပေါ့နော်။ဆိုတော့အဲ့ဒီထိုးစစ်ဟာလည်းနောက်ဆုံးထိုးစစ်ဖြစ်ပုံများတယ်။ဒါပြီးရင်တော့အားလုံးပြီးပြီဆိုတဲ့သဘောမျိုးပဲ။တကယ်တမ်းလုံနိုင်ခဲ့ရင်ပေါ့ပြီးပြီဆိုတဲ့သဘောမျိုးတွေ့ရတယ်။ဆိုတော့ဒါကအားလုံးပြီးပြီနော်သူကိုယ်တိုင်ပြောတာ။အဲ့တော့ဒါကတကယ်အဆုံးဖြတ်ပွဲပေါ့နော်။တကယ်ပွဲကြီးပွဲကောင်းလာတော့တို့ရဲ့ပြင်ဆင်နေတဲ့ပုံစံပေါ့မဖြစ်ခဲ့ရင်တော့အားပြီမဖြစ်ဘူးမဖြစ်ခဲ့ရင်တော့ဘာမှမဖြစ်ပါဘူးဖြစ်လာခဲ့ရင်တော့အဲနေပြီးတော့မှတကယ့်ကိုပဲနေပြီးတော့ပတ်လည်နာမှာပတ်လည်နာကရွာတွေမြို့တွေနားမှာတော့ဟိုလူသေးအလောင်းတွေပုံထပ်ကုန်ကြမှာသဘောတော့ကျွန်တော်မြင်ပါတယ်အဲဆိုဖြစ်လာခဲ့ရင်ပြောတာပါလူသေးအလောင်းတွေပုံထပ်ကုန်မှာသဘောတော့မြင်ပါတယ်အဲဆိုဒါနောက်ဆုံးပွဲလို့ဖြစ်မှာပေါ့အကြီးကြီးဆောကြတဲ့သဘောဖြစ်နေမှာနော်ဒါတော့ဒီသဘောတော့ရှိတယ်အဲ့တော့ဒါကဒီနေရာမှာဆက်ပြောမယ်ဆိုရင်တော့အကောင်းဆုံးနီလန်းကကိုယ့်လူမျိုးချင်းချင်းတွေတေးတာမမြင်ချင်ဘူးဆိုရင်တော့အလုံးကဒီလက်နဲ့ချအရှော့ပေးလိုက်ပေါ့နော်ဒီပြည်သူအာဏာပြည်သူပြန်ပေးလိုက်ရင်တကယ်တော့ပွဲကပြီးနေပြီဘာမှလည်းအခုချိန်မှနိုင်တော့တာလည်းမဟုတ်ဘူးနော်တင်းခိုင်နေတာအဲ့တော့အလုံးကတော့ဒီတော်လိုင်းအဖွဲ့တွေကတော့နောက်အဆုံးထိသွားမှာပါဆိုတော့နော်တချင်းတွေတောင်ထွက်ထားပြီးသားနော်အဆုံးထိသွားမှာအလုံးကအဲ့တော့ဒီလိုလက်နဲ့ချရင်ချမချရင်တော့အဆုံးထိသွားမှာပဲဖွဲ့ရတာဆိုကြပါဦးဗျာစကိုင်းမကွေးဘက်ကခုန်နေချင်းတက်လာမယ်မန္တလေးဘက်ကဝင်ဆောင်မန္တလေးကိုမဆောင်မနဲ့ဒီဘက်ကနေပြီးတော့ဝင်ဆောင်တာမျိုးလုပ်တယ်လက်ဝိုက်ပြီးဝင်လာမျိုးဒီဘက်ကကြရားဘက်ကဒီဘက်ကဝင်လာတာမျိုးကဲပါဒီဘက်ကဘကူးယူမဘွားနေလေတောင်ကူတို့ဘာလို့ကနေပဲနယ်ကုန်းတောင်ကူတို့ဘက်ကနေဟိုးထုတ်တက်သွားတာမျိုးဒါခရာတို့ဘာထုတ်တက်သွားတာမျိုးစသဖြင့်ပေါ့ထုတ်တက်သွားတာမျိုးနေရာ၃ခုလောက်ဆုံးရမယ်အပေါ်ကရှမ်းမြောက်ကလည်းဆင်းချလာမယ်ပုံပေါက်ရှမ်းမြောက်ကနေဗီဒီယိုတွေဆင်းအောင်လို့ပဲကျင်းနေဆင်းချလာအခုကနေရာဆုံးမဝိုင်းထားတော့သူတို့လည်းဗျူဟာပြောင်းနေတော့ဗေနာနေဘလို့လာမလဲဆိုတာသူတို့ခမန်းတို့ကောက်ကောက်မရအောင်ဖြစ်နိုင်တယ်ဟိုနားလည်းဖြစ်နိုင်တယ်ဒီနားလည်းဖြစ်နိုင်တယ်မျိုးဖြစ်နေတာပေါ့နော်ဗျူဟာပြောင်းနေပြီပေါင်းပြီးတော့တော်တော်လေးလမ်းနေရာဆင်းလာပြီးတော့မှမျိုးတွေဝင်ဆောင်လာပြီးပေါ့ဆိုတော့
ကျွန်တော်လေးငါကူလောက်ကဝင်ဆောင်ရင်နေပြီးတော့မှရှိတဲ့ဟိုအထိုင်တက်တွေပြန်တော့ချလို့ရောရောင်းရလိမ့်မယ်ဒါပေမဲ့လူတွေလောင်းနေတော့မြို့နေပြီးတော့မြို့ပြင်သားပတ်လဲမှာပုံထပ်ကုန်မှာတော့ဖြစ်သွားနိုင်တယ်ဒါကျွန်တော်တို့ဟိုပြည်သူလူထုကိုစိုးရိမ်စေခြင်းနဲ့စိတ်နဲ့ဟိုပြောတာမဟုတ်ပါဘူးပြည်သူလူထုအောက်တောင်းပြောင်းပြောတာမဟုတ်ဘူးရိုးရိုးရှင်းရှင်းလေးပြောရရင်တော့ဖြစ်လာနိုင်ကြည
ကိုကဂျာညာပြီးတော့စစ်ပွဲမှာတည်သွားနိုင်တယ်ဘာလို့ဆိုတော့ခင်ဗျားတို့ကဘယ်သူကမှဟိုရှင်းပြရင်တော့ဒီချိန်မှာအဲ့စစ်ပွဲဖြစ်နေတဲ့ချိန်မှာခင်ဗျားတို့ပြည်သူပါဆိုပြီးတော့အဲ့ PDF တွေညှာမယ်မထင်ပါနဲ့ခင်ဗျားတို့ဒုက္ခပြပါလိမ့်မယ်အဲ့လိုပဲ TNL တို့အဲ့ဟိုဘက်ကတိုက်ပွဲဝင်မဲ့ဖော်ဖွဲ့တွေကပြည်သူလူပါဆိုပြီးတော့ညှာနေမယ်မထင်ပါနဲ့မထင်ပါနဲ့ဘာလို့ဆိုတော့သူတို့ရောက်ခဲ့တဲ့မြို့တိုင်းသူတို့သွားတဲ့မြို့တိုင်းကပြက်ကုန်ပြီးတော့ပြည်သူတွေထွက်ကြည့်ပြရတာကိုခင်ဗျားတို့လည်းသိပြီးသားဖြစ်တယ်မြန်မာနိုင်ငံမှာမြို့ပေါင်း30ထက်မကဟာပျက်စီးဆုံးရှုံးပြီးသွားပြီတစသည်ဖြစ်သုံးသသည်လို့ပျက်စီးပြီးသွားပြီအဲ့ဒါဘာလို့ဆိုတော့ PDF ရဲ့တိုက်ပွဲဖော်တဲ့ဇလန်ကြီးရဲ့နောက်ဆက်တွဲဖြစ်နေမြို့တွေကတုတ်တန်စနေလို့စုပ်ပြတ်တက်ကုန်တယ်အဲ့ဒါသူတို့အချင်းယုံလို့လေနော်ကိုကရှုံးပြီဆိုရင်အဲ့ဒါလေနဲ့လာဘုံကျဲရှုံးပြီဆိုရင်လေနဲ့လာဘုံကျဲမြို့တွေပြက်စီးတာပေါ့အဲ့ပြီးတော့သူများပြစ်တင်နေတယ်အဲ့တော့ပြန်တွက်ကြည့်မယ်ဆိုရင် PDF တွေလာလမ်းချောင်းတိုင်းလမ်းချောင်းတိုင်းဟာလမ်းချောင်းတိုင်းဟာသူတို့ဖော်ဆောင်တဲ့တိုက်ပွဲတဲ့တိုက်ပွဲတိုင်းဟာဒေသခံပြည်သူလူထုရဲ့မျက်နှာကိုတစ်ချက်မှကြည့်လို့မရှိဘူးဒေသခံပြည်သူလူထုစုပ်ပြတ်တက်ပြီးတေးကြီးပြက်စီးမှုဖြစ်လဲခင်မဆိုင်ဘူးသူတို့လိုချင်တာရရင်ပြီးရောဆိုတဲ့ပုံစံမျိုးဖြစ်နေတဲ့အတွက်ပြည်သူတွေကကိုယ်နယ်တွေကိုကိုယ်ဒေသတွေကိုခုနဒီလက်နက်ကိုင်ပြီးတော့နိုင်ချင်းမို့လာမဲ့ PDF တွေကိုတားဆီးဖို့ပါပြည်သူလူလည်းပါဖို့လိုတယ်တက်မတော်တခုလည်းရသလားမေးရကောင်းရလိမ့်မယ်ဒါပေမဲ့နှောင့်နှေးသွားမယ်ကြန့်ကြာသွားလိမ့်မယ်အဲ့တော့ပြည်သူကလည်းပါထားရင်တော့ပြည်သူကလည်းပါရင်တော့ဒီကြတဲ့ဒီလိုမျိုးသဘုံတွေကခုနကကိုယ်လက်နက်ကိုင်နိုင်ချင်းမလူတွေလာပြီးနိုင်ချင်းမှာမဟုတ်တော့ဘူးဒီသဘောတော့ရှိဆိုတော့လက်နက်ကိုင်ထားဖို့ဆိုတာလိုပါတယ်ရွာတိုင်းရွာတိုင်းကပြည်သူလူချင်းစနစ်ကိုဒါတော့ကြုံပြင်းပြသွားတဲ့ video ဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီထဲမှာပါတဲ့သတင်းတွေအတိုင်းပဲပေါ့နော်နေပြီးတော့ကိုဝင်တိုက်မဲ့သတင်းတွေသူတို့ဘက်ကလည်းကြားနေရပြီနော်သူတို့ပြင်ဆင်နေကြတယ်နောက်ပြီးတော့မိုးမိတ်မျိုးပေါ့နော်ဒီနေ့မှာတော့သတင်းထွက်မယ်လို့ကြားတာပဲနော်ထင်တာပဲပေါ့နော်ဒီနေ့မှာသတင်းထွက်လာမယ်လို့ထင်တာပဲပေါ့နော်မိုးမိတ်မျိုးလည်းကြားတော့မယ်ဆိုတဲ့အကြောင်းကိုကြုံပြင်းပြသွားတဲ့ video file လေးဖြစ်ပါတယ်နော်အဲ့တော့သတင်းတူတွေစလိုက်ဖြစ်လာပြီဒီအပိုင်းတွေမှာလည်းဒီတိုက်ပွဲနဲ့ပတ်သက်ပြီးတော့ခက်ဆစ်စစ်ပြန်ကြားလာရမယ်လို့မျှော်လင့်နေပါတော့။အဲ့တော့ကျွန်တော်တို့သတင်းတူလေးတွေကျွန်တော်တို့ထပ်ပြီးတော့ဆက်မှုကြအောင်ပါနော်။အဲ့တော့နောက်ထပ်သတင်းတူလေးနဲ့ကျွန်တော်ပြန်လာခဲ့ပါမယ်နော်။ကြည့်ရှုပြီးတဲ့ရောက်စတိုင်းကိုကျေးဇူးတင်ပါတယ်။ God bless you all.